ပလောင်တချင်းဖြစ်ပါတယ်အခုတချင်းရဲ့အတိတ်ပေကတော့တခင်ယေရှုရဲ့စကားကိုနားထောင်ရမယ်တခင်ယေရှုရဲ့စကားကိုနားထောင်ရင်တခင်ယေရှုကကျွန်တော်တို့ကိုကယ်မဆပေးနိုင်တယ်ဆိုတာအတိတ်ပဲလေးဖြစ်ပါတယ်ထွန်းထွန်းကရောအန်ဂျာယေစုအန်ဂျာယေစုအာဟေနာပီကျေသူအေတောအေသူအေတောအေဇာအေကာဒိုဒိုအန်ဂျာဒီကျေအန်ဂျာဒီကျေအာဟေတိုင်ဟေဒီနောတိုင်မနောEdi pe masih penke me ho Bebo mekuta au yo masai Cho Yesu tai he Tai po an đi